အဲ့တဲ့တွေကိုဖိတ်ကြပြီးမြင်းနဲ့အတူညစာစားဖို့တွေကျင်းပပေးလိစီတဲ့ကိုပိုင်အိမ်တော်တစ်ခုတောင်ရှိပါသေးတယ်ကမ္ဘာသမိုင်းမှာနာမည်ဆိုးနဲ့ကြော်ကြတဲ့အုတ်ချုပ်သူတွေအများကြီးစီးခဲ့ပူပါတယ်။မြင်းတကောင်ကိုနိုင်ငံရဲ့အမြင့်ဆုံးယာတုတစ်ခုဖြစ်တဲ့ကောင်စစ်ဝန်ဖြစ်ခန့်ဖို့ကြိုးစားခဲ့တဲ့ဧကရစ်တစ်ပါးကြောင်းကိုရောတငယ်ချင်းတို့ကြားဘူးကြတာ။ဒီနေ့မှာတော့မြန်မာအင်ပါယာရဲ့တတိယမြောက်ဧကရစ်လည်းဖြစ်အာနာပါဝါရန်ကြီးပြီးစွန်ပြချက်တွေကိုလည်းထူးထူးဆန်းဆန်းနေချတဲ့သူဖြစ်နာမည်ကြီးလူသိများတဲ့ကယ်လီဂျူလာရဲ့ထူးဆန်းအောင်ဖယ်လုပ်ရက်တစ်ခုကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်။ဧကရစ်ကယ်လီဂျူလာဟာခရစ်နှစ်39ကနေ41တိ4နှစ်ကြာမြန်မာအင်ပါယာကိုအုပ်ချုပ်ခဲ့သူဖြစ်ပါတယ်။ကယ်လီဂျူလာမှာအင်စီတေတက်လို့ခေါ်တဲ့သူ့အချစ်တော်ပြိုင်မြင်းတစ်ကောင်လေးစီးပါတယ်။သူဟာဒီမြင်းကိုတာမန်တရိတ်ဆန်တကောင်လိုမဆက်ဆံခဲ့ပါဘူး။မြင်းရဲ့အတွက်စကြင်ကြောက်တွေနဲ့ပြည့်လောက်ထားတဲ့မြင်းဆောင်ကိုဆောက်လုပ်ပေးထားတယ်လို့မြင်းရဲ့စာခွက်ဆိုရင်လည်းအခုတငယ်ချင်းတို့တုံးနေတဲ့စစ်တီးစလုံးကျွေးပကံတွေလောက်ကတော့ဒီမြင်းကတနာပါတယ်။ဘာလို့ဆိုသူကစင်စွန်နဲ့လောက်ထားတဲ့အစာခွက်နဲ့စားရတာပါ။ဒါအပြင်အဲ့ဒီခေတ်ကဧကရစ်နဲ့တော်ဝင်မိသားစုဝင်တွေပဲဝစ်စင်ကွင်းစီတဲ့ခရဲရောင်ဝေးရုပ်တွေကိုဝစ်စင်ပေးထားပြီးရဲသနာတွေစီချထားတဲ့လေဘက်ကိုလည်းစင်မြန်းပေးထားပါသေးတယ်။ပိုပြီးအံ့ဩဖို့ကောင်းတာကဒီမြင်းမှာသူ့ကိုပြုစုဖို့ကိုပိုင်အစီအကံ18ရောက်ရှိတယ်လို့တခါတလေမှာအဲ့တဲ့တွေကိုဖိတ်ကြပြီးမြင်းနဲ့အတူညစာစားဖို့တွေကျင်းပပေးလိစီတဲ့ကိုပိုင်အိမ်တော်တစ်ခုတောင်ရှိပါသေးတယ်။ဒီထီကပြဿနာမရှိသေးပါဘူး။ကိုချစ်ခင်တန်ဖိုးထားရတဲ့တစုံတရာတူဦးတယောက်ကိုကောင်းစားစေချင်ကြတာကတဘာဝပါပဲ။ဒါပေမဲ့ဒီဘရင်ကတော့ဒီလောက်နဲ့အားမရသေးပါဘူး။ကယ်လီဂျူလာဟာရမအထက်လွတ်တော်အမတ်ဝင်ကြီးတွေရှိမှအတိုင်းအတာတစ်ခုတည်းကြော်လွန်တဲ့ကြီးညာချက်တစ်ခုကိုထုတ်ပါတယ်။အဲ့ဒါကတော့သူ့ချစ်တော်မြင်းကိုရမအစိုးရဖွဲ့ရဲ့အမြင့်ဆုံးရာထူးတစ်ခုဖြစ်တဲ့ကောင်စစ်ဝန်ဖြစ်ခန့်အပ်မယ်ဖြစ်ကြောင်းကြီးညာချက်ဖြစ်ပါတယ်။အဲ့ဒီချိန်မှာလွတ်တော်အမတ်တွေလည်းဒီလောက်ရဟာသူတို့ကိုစော်ကားရောက်ပေမဲ့ယူရွက်ကြောင်တော်လွဲတွေလုပ်နေတဲ့သူတို့ရဲ့ဘရင်ကိုအော်မင်တက်နေကြရုံကလွဲပြီးဘာမှလည်းမပြောနိုင်ခဲ့ကြပါဘူး။ပြောချင်ရင်တော့ပြောလို့လည်းမရပါဘူး။ဘာလို့ဆိုဒီလောက်ရက်ကိုမကြိုက်ပါဘူး။ကန့်ကော့ပါတယ်ဆိုရင်ဘရင်ကအမျက်တော်ရှာပြီးမိမိကောင်းတဲ့ခန္ဓာလည်းတရားဝင်ကွာရှင်းသားမှာဖြစ်ပါတယ်။ဘရင်ကယူရွက်ကြောင်တော်လွဲသေးတာလုပ်နေတာအာနာပါဝါတော့တကယ်ပြင်းပါတယ်။ကယ်လီဂျူလာဟာသူ့ကိုယ်သူနတ်ဖျားတစ်ပါးဖြစ်ပါတယ်လို့ထင်မှတ်ထားသူတယောက်လည်းဖြစ်ပါတယ်။တကယ်ပဲဒီဘရင်ယူနေတာလား။တမိုင်းပညာရှင်ရှုကတော့ဒါကိုတခြားရှုတော့ကနေမြင်ကြပါပဲ။ကယ်လီဂျူလာဟာရောမအထက်လွတ်တော်ကအမတ်တွေကိုတော်လေးမုန်းတီးပါတယ်။ငါမြင်တော့မင်းတို့ထက်ပို့တော့တယ်။မင်းတို့ထက်ပို့ပြီးယာဒူးနဲ့ထိုက်တဲ့နေဆိုတာလွတ်တော်အမတ်တွေကိုပြချင်တဲ့လှောင်ပြောင်တယုံမှုတစ်ခုလည်းဖြစ်နိုင်ပါတယ်။ငါကဧကရစ်ပဲငါလှုပ်ချင်တာလုပ်မယ်။ငါလှုပ်ချင်ရင်မြင်းကိုတော့ယာဒူးပေးလို့ရတယ်ဆိုတော့အာနာပြချင်မှုတစ်ခုလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဒီမြင်းကြီးကောင်စစ်ဝန်တကယ်ဖြစ်သွားတာဆိုတော့မဖြစ်ခဲ့ပါဘူး။မြင်းကိုယာဒူးတရားဝင်မအပ်နှင်ခင်ပါပဲကယ်လီဂျူလာဟာသူ့ရဲ့တက်တော်သားတွေရဲ့ပြန်လည်လုပ်ကြံမှုကိုခံရပြီးနတ်သက်၄နှစ်မှာပဲသူ့ဘဝနှိကုန်ချုပ်ခဲ့ရပါတယ်ကယ်လီဂျူလာရဲ့ဒီလောက်ရဟာယူသွမှုကြောင့်ပဲဖြစ်ဖြစ်လွတ်တော်အမတ်တွေကိုအသေးနာအောင်လှောင်ပြောင်တရုတ်ခဲမှုတစ်ခုပဲဖြစ်ဖြစ်ကယ်လီဂျူလာရဲ့မြင်းကိုဝင်ကြီးခန့်ဖို့စူးစမ်းခဲ့တဲ့တမိုင်းကြောင်းကတော့ရာစုနှစ်ပေါင်းများစွာတိုင်အောင်အာနာရှင်တွေရဲ့ဆွမ်းရောက်မှုကိုပြသတဲ့ပြရုပ်တစ်ခုဖြစ်ကျန်စီနေခဲ့ပါတယ်ဒီဘရင်ရဲ့လောက်ရကရည်စရာကောင်းပေမဲ့တင်ငန်းစာတစ်ခုတော့စီနေပါသေးတယ်အဆုံးမရှိတဲ့အာနာဟာလူတစ်ယောက်ကိုယူသွစေတယ်ဆိုတာပါပဲကယ်လီဂျူလာဟာတကယ်ပဲအာနာယူတဲ့စိတ်တစားဝေဒနာရှင်တစ်ယောက်လားဒါမှမဟုတ်နိုင်ငံရေးမှာပပနန်းနန်းနဲ့ပညာသားပပလှောင်ပြောင်တရုတ်တက်သူတစ်ယောက်လားတင်ရောဘယ်လိုထင်ပါသလဲတင်းအမြင်ကိုကိုမမပြောသွားပေးပါဦးနော်